ိုင်းဆရာတိုက်စိုးနှင့်ဆိုင်းဆရာမင်းယူဝေတို့ရေးသားထားတယ်။စန္ဒကိန်ဒီနှင့်အခြားဇဝတ္ထုများစာအုပ်ထဲမှာခွေးချင်သေးဆိုတဲ့ဇဝတ္ထုကိုဖတ်ပြပေးတော်မှာဖြစ်ပါတယ်ရှင်။ခွေးချင်သေးတခါတော့ကောကလေးကအမည်ရှိသောယဟန်တပါးသည်အကြအမည်များသောယဟန်အချို့တရားဟောသည်ကိုကြားရသောအခါမိမိလည်းထိုနည်းတူပြုရန်စံနာဖြစ်လာ၏စံနာအတိုင်းဟောကြည့်၏မအောင်မီမိမိ၏ညံ့ဖြင်းမှုကိုသာနှစ်ပြတကယ်သို့ရှိလေတော်သည်ထိုအကြောင်းကိုဗုဒ္ဓကြားတော်မူ၏ထိုအခါဗုဒ္ဓကယခုမှသာကောကလေးကဤအတန်သည်အချီးအနီးအဖြစ်ကိုပေါ်စေခဲ့သည်မဟုတ်ယခင်ကလည်းထို့အတူဖြစ်ခဲ့လေပြီဟု၍ဆိုကာအောက်ပါဇက်ကိုဟောတော်မူလေသည်လွန်လေပြီးသောအခါချင်းသေးတကားသည်မြေခွေးမတကားနှင့်ပေါင်းဖော်ရာတားတကောင်ရလေသည်ထိုတားငယ်ဤလက်ချောင်းချေချောင်းမင်းဆံမွေးအစင်းတရန်တို့သည်ချင်းသေးနှင့်အလုံးစုံတူ၏တို့ရာတွင်အတန်ကမြေခွေးနှင့်တူလေသည်တနေ့တနိုင်မိုးရွာ၍ဆဲသည်ရှိသောချင်းသေးငယ်အားလုံးတို့သည်ဟိတ်ဟောင်းလျက် YouTube ပြောပါကစားကြကုန်၏ချင်းသေးနှင့်မြေခွေးမှတားငယ်ဖြစ်သူခွေးချင်းသေးငယ်သည်လည်းဟိတ်ဟောင်း၏ဤတွင်သူ၏အတန်သည်ချင်းသေးတန်မဟုတ်မြေခွေးအတန်သာဖြစ်နေလေသည်အဖို့ချင်းသေးငယ်တို့သည်မဟောက်ကြပဲစိတ်စိတ်နေကြလေတော့သည်ထွေခါချင်းသေး၏အခြားသားငယ်တကားသည်ဖခင်ထံချစ်ကပ်လျက်အဘဲကြောင့်ထိုချင်းသေးငယ်သည်ချင်းသေးနှင့်တူပါလျက်မြေခွေးတန်ဖြင့်ပေါ်မီရပါတနည်းဟု၍မေးမြန်လေသည်ဒီသားကောင်ငယ်ချင်းသေးနှင့်ချေသေးလက်သေးရှိပါれမြေဝဲရက်လဲမုံမပြဲ့ချင်းသေးချင်းနှင့်ရက်တီလျက်တို့လျက်တစေသူဟောက်ရာချင်းသေးအတန်ပေါ်မလားတဲဆာဆာသာနာမာချာမြေခွေးမြည်တံဗာတကဤတွေ့ချင်းသေးသည်ထိုသားငယ်အားအဖြစ်မှန်ကိုရှင်းလင်းပြောပြ၏ထို့နောက်ခွေးချင်းသေးငယ်ကိုခေါ်ကာနောက်အခါဟိဟောက်ချင်းမပြုတ်ရန်သုံးမပြောဆိုလေသည်တင်းအော်မီလျင်အလုံးကွယ်တင့်မျိုးနွယ်ကိုတိလိမ့်မယ်စိတ်စိတ်နေကွယ်ငါချစ်သားတင့်အော်တန်မှာတမူချချင်းသေးအော်တယ်မဟုတ်တကားဗုဒ္ဓကအတိတ်ကိုဆောင်ပြီးနောက်ကောကလိကသည်ခွေးချင်းသေးငယ်ဖြစ်သည်ချင်းသေးသားငယ်သည်ယာဟုလာဖြစ်သည်ချင်းသေးမင်းကငါဖျားဖြစ်ပေသည်ဟု၍ဇက်ပောင်းတော်မူလေသည်ဒီနေရာမှာတော့ခွေးချင်းသေးဆိုတဲ့ဇဝတ္ထုဟာပြီးဆုံးသွားပြီပဲဖြစ်ပါရဲ့ရှင်